အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ Scratch Programming Language ကိုဒီ Scratch environment လေးမှာအသုံးပြုတဲ့အခါမှာ website ကနေမဟုတ်ဘဲနဲ့ကွန်ပျူတာထဲမှာတစ်ခါလေး download ဆွဲထားပြီးတော့အသုံးပြုတဲ့ပုံစံလေးကိုပြောပြပေးမှာဖြစ်ပါတယ်ဒီ application ကွန်ပျူတာထဲမှာရှိဖို့ဆိုလို့ရှိရင်ဒီ Scratch application ကို download ဆွဲထားဖို့လိုပါတယ်အဲ့ဒါဆိုလို့ရှိရင်ဘယ်လိုသွားမလဲပေါ့နော်ကိုကြိုက်တဲ့ browser ပေါ့နော်ကိုမှာသုံးနေကြ browser ထဲကနေပြီးတော့ scratch.edu.mm ဆိုပြီးတော့ရိုက်ထည့်လိုက်ပါဒါဆိုရင် Scratch ရဲ့ home page ကိုရောက်သွားပါမယ်အဲ့ဒီမှာဆိုလို့ရှိရင်ဒီအောက်ဆုံးလေးကို scroll လုပ်လိုက်လို့ရှိရင်ဒီ resources ဆိုတဲ့အောက်မှာ download ဆိုတဲ့နေရာလေးရှိပါတယ်ဒီ download ဆိုတဲ့နေရာရောက်လို့ရှိရင်ကိုကြိုက်တဲ့ပေါ့နော်ကိုသုံးနေတဲ့ device နဲ့ကိုက်ညီတဲ့ application ကို install လုပ်လို့ရတယ်ဖုန်းတွေမှာဆိုလို့ရှိရင်တော့ Google Play ကနေပြီးတော့သွားရှာပြီးတော့ install လုပ်လို့ရတယ်ဒီဟာလေးကိုနှိပ်လိုက်ရင် Google Play ရဲ့ link လေးရလာနိုင်မယ်ပေါ့နော်အခုပြောပြမှာတော့ Windows မှာဘယ်လိုလုပ်လို့ရလဲဆိုတာကိုပြောမှာဖြစ်တဲ့အတွက် Windows ကိုနှိပ်ပါမယ်အဲ့တော့ဒီမှာ2မျိုးရှိတယ်ပေါ့နော်Scratch ဆိုတဲ့ application ကို Microsoft Store မှာသွားပြီးတော့တခါတည်း Play Store ကနေ download install လုပ်တယ်လို့မျိုးပဲတခါတည်း install လုပ်လို့ရတယ်။ဒါမှမဟုတ်လို့ရှိရင်အရင်ဆုံး application ကို setup လုပ်တဲ့ file လေးကို download ဆွဲပြီးတော့မှအဲ့ဒီ setup ကနေတဆင့်ဒီ application ကိုကိုယ့်ရဲ့ကွန်ပျူတာထဲကိုထည့်တဲ့နည်းရှိပါတယ် direct download လို့ခေါ်ပါတယ်အဲ့တော့ဒီ direct download နည်းလေးကိုဒီနေ့ပြောပြပါမယ် Microsoft ကနေတခါလေးယူရင်တော့လည်းလွယ်ပါတယ်ဒါပေမဲ့တခါလေကြာရင် Microsoft account တွေပါတယ်အဆင်မပြေတာမျိုးဖြစ်နိုင်တဲ့အတွက် direct download ကတော့လူတိုင်းအဆင်ပြေမဲ့နည်းပဲဖြစ်ပါတယ်direct download လို့နှိပ်လိုက်လို့ရှိရင်သူက application file လေးတစ်ခုကိုတခါတည်းဒီ setup ဆိုတဲ့ file လေးကို download ဆွဲသွားမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာ save လို့နှိပ်လိုက်မယ်ပေါ့နော်ဒီမှာတော့တခါတည်း download ဆွဲထားပြီးပြီဆိုတော့အဲ့ဒီဟာလေးနဲ့ပြလိုက်ပါမယ်ဒီမှာ setup ဆိုတဲ့ file လေး download ဆွဲပြီးသွားလို့ရှိရင်သူ့ကိုစပြီးတော့ဖွင့်လို့ရပြီ double click လေးနှိပ်ပြီးတော့ဖွင့်လိုက်မယ်ပြီးသွားရင် install ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်သူလိုအပ်တဲ့ file တွေကို ပြီးတော့ install လုပ်ပြီးတော့ application လေးဖွင့်ဖို့အတွက်လုပ်နေရဖြစ်ပါတယ်အားလုံးပြီးသွားပြီဆိုလို့ရှိရင်တော့ finish ကိုနှိပ်ပြီးပါဒါဆိုလို့ရှိရင်ကိုယ့်ရဲ့ set ထဲမှာ offline အသုံးပြုလို့ရတဲ့ application Scratch application လေးရလာပြီပဲဖြစ်ပါတယ်အဲ့တော့ဒီ application လေးကိုသွားပြီးတော့ဖွင့်ချင်တယ်ဆိုလို့ရှိရင် search bar ကနေပြီးတော့ Scratch 3ဆိုတဲ့ဒီ app ဆိုတဲ့ file လေး application icon လေးကိုနှိပ်ပြီးတော့ဖွင့်လို့ရှိရင်အခုပွင့်လာတဲ့အတိုင်းပဲရသွားပါပြီအဲ့တော့ဒါက application file ဖြစ်တဲ့အတွက်ဒီဟာကိုဖွင့်ရပါမယ်ခုန download လုပ်တဲ့ဟာလေးကဒီ application လေး set ထဲဝင်လာဖို့အတွက်ကို setup လုပ်တဲ့ဟာဖြစ်တဲ့အတွက်ဒါလေးကတော့နောက်ပိုင်းဆိုရင်အသုံးမလိုတော့ဘူးပေါ့နော်ဒီဟာကိုသွားပြီးတော့ဖွင့်မယ်ဆိုလို့ရှိရင်ကြတော့ install state ကိုပဲရောက်နေမှာဖြစ်ပါတယ်ဒီဟာကိုဖွင့်စရာမလိုပါဘူးကိုက Windows ကနေတခြား application တွေရှာတယ်လို့ပဲရှာလိုက်ပြီးတော့ဖွင့်လိုက်ရင်ရပါပြီဆိုလို့ရှိရင်တော့ website မှာရှိတဲ့ဟာနဲ့ပုံစံတူတူပဲသုံးလို့ရတဲ့ Scratch application လေးရလာပြီပဲဖြစ်ပါတယ်အဲ့တော့ဒီမှာfile အသစ်တွေ project အသစ်တွေ create လုပ်မယ်ကွန်ပျူတာထဲမှာပဲ save မယ်ပြီးတော့မှကိုကဒီ Scratch account ပေါ် website ပေါ်တင်ကျင်တယ်ဆိုလို့ရှိရင်အဲ့ဒီ file လေးတွေကို upload လုပ်ပြီးတော့ပြန်တင်လို့ရပါတယ်ဟုတ်ကဲ့ပါဒီလောက်ပါပဲဒီ install လုပ်တဲ့အပိုင်းကတော့အကုန်လုံးအဆင်ပြေကြမယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်